ကျတော့အဲဒီလိုမျိုးထွက်ပြေးနေတာကသူတို့တပ်ဖွဲ့တွေမဟုတ်ပါဘူးဒါကတော်လိုင်းတပ်ဖွဲ့တွေကခြေဥတည်ရထွက်ပြေးနေတာပါဆိုပြီးတော့အဲ့လိုမျိုးဝါဒပြန့်တယ်ဟုတ်အားလုံးမင်္ဂလာပါဗျာကျွန်တော်တို့ဒီနေ့တော့တော်ရရပြန်ရောက်ခါစားဘူးပြန်ရောက်ခါစားပြန်ရောက်ခါစားလည်းနော်ပဲအဲစကားဝိုင်းလေးလည်းဒါဟိုမျောလင်းနေကြတဲ့လူတွေလည်းရှိရအောင်ခဏခဏလေးလာမေးကြရအောင်နော်ဘယ်ရောက်နေလို့လဲဘာကြီးလို့နေလို့လဲအဲအဓိကတော့ဒီတောင်ပိုင်းတခွင်ပေါ့တောင်ပိုင်းတခွင်ဆိုတော့ဟိုအကုန်တော့မစုံဘူးပေါ့နော်တောင်ပိုင်းတခွင်နိုင်တဲ့လောက်ကလေးပေါ့ရသလောက်ချိန်လေးနဲ့အဲရသလောက်ချိန်လေးနဲ့နိုင်တဲ့လောက်ကလေးသွားပြီးတော့မှဒီကလူရှင်တွေလူလိုက်တဲ့ဟာလေးတွေသွားပြီးတော့ပိုရင်လှူရင်းနဲ့ပေါ့နော်လှူရင်းနဲ့သူတို့တကယ်မြေပြင်ကရဲဘော်တွေဘာကြီးလိုအပ်နေလဲအပြင်တကယ်တောင်ပိုင်းဆိုလို့ရှိရင်နေတိုင်းနော်ရောက်တဲ့နေရာစားပြီးပြန်တဲ့နေစီမနေ့6နာရီလောက်ဆိုရင်စပစ်နေပြီချင်းချင်းပဲချနေပြီပေါ့နော်ဒီလိုမျိုးကတောင်ပိုင်းမလုပ်ဘူးမလုပ်ဘူးဆိုတဲ့ဟာလေးလေဒါနောက်ပိုင်းညရင်နင်းတင်းတင်းတယ်လို့ရိုက်လာခဲ့ပါတယ်အဲ့ဒါလည်းတင်းတယ်လို့အဲထပ်ပြီးတော့မှဟွာဖြစ်ပြီပေါ့ဟုတ်ဟုတ်ဒီနေ့ကတော့ဒါဟိုဒီရက်ထဲမှာထူးခြားတဲ့သတင်းတွေကျွန်တော်လွတ်နေတဲ့သတင်းတွေပေါ့နော်အဲ့ဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တုံသက်တဲ့ပုံစံမျိုးလေးတွေအဲကျွန်တော်ပြန်ပြီးပြောကြမယ်ပေါ့နော်စပင်းတွေပဲရောက်သွားတော့တော်လဲမှာထားခဲ့တာတော်လဲမှာလူခဲ့တာအဲ့တော့ဘုံစလိုက်မယ်အဲ့တော့ကျွန်တော်တာပါလေဘုံအဲထောက်ပိုင်းတည်းလေပြီးခဲ့တဲ့ရပိုင်းရပဲပေါ့လာရှိုးကဒါရှိုးကဒီထောက်ပိုင်း6နှစ်6ပေါ့6နှစ်6အမှ6နှစ်6ထောက်ပိုင်းနဲ့ပို့ဆောင်ရေးတည်ရင်ကအစ်စ်တီ10ဦးဆိုလို့ရှိရင်ဒါတကယ်ဦးကိုအလိုက်တည်းနေပေါ့နော်အလိုက်တည်းနေတကယ်ဦးဟိုအရင်တော့ဘယ်လိုပြောရမလဲဆိုတော့ကုန်လုံခဲ့တဲ့အချိန်နေနှမျောဖို့ကောင်းတယ်ပေါ့နော်ဒီအချိန်မှာလက်နေချအလင်းဝင်နေတယ်ပြောရကုန်လုံခဲ့တဲ့အချိန်နေမာတကယ်ကလူလူတူတူအေးအေးစီစီဟုတ်တယ်နေရမယ်ဒုက္ခမခံရမယ်နေရမယ်အချိန်ဒီအချိန်မှလက်နေချတဲ့အခါကျတော့တချို့ဆိုစခန်းဝင်တိုင်းမှာလက်နေချရနေတာအဲခံခဲ့ရတဲ့ဒုက္ခတွေနော်လောင်ပိတ်နေတဲ့မွန်းကျက်မှုတွေကအဲ3နှစ်လောက်ခံခဲ့ရတဲ့ဟာကြီးကဒီချိန်ကျမှဆိုတော့အတန်တော်မတန်ဘူးလို့မတန်ဘူးဟုတ်တယ်ပြောရမှာပေါ့နော်အစိုးကြီးကလေးကဒီလိုမျိုးအမြင်တွေရှိတဲ့နေပေါ့နော်ဟိုနောက်ထပ်ထပ်ပြီးတော့မှဟိုဒီထပါ6နှစ်6ကစစ်တီတွေလိုပဲတို့ဆယ်ရောက်နော်ဆယ်ရောက်ဆိုလို့ရှိရင်သူက၅ဦးနဲ့အထက်ဆိုလို့ရှိရင်ညှိနှိုင်းအခက်တယ်ဟုတ်ဒါဟိုလူသဘောသဘာဝပဲကြည်2ယောက်3ယောက်တော့မှပဲတယောက်ကမင်းတစ်မျိုး၅တမျိုးမင်းတစ်မျိုး၅တမျိုးနဲ့နော်ဒါ၅ယောက်နဲ့အထက်ဆိုရင်ပို့ပြီးတော့မှညှိနှိုင်းရတာတော်တော်ကြီးကိုကြက်တဲသွားပြီညီလေးကတော်တော်ဒုက္ခရောက်သွားပြီဒါတော့ဆယ်ယောက်ကအစိတ်တူကိုတူဖြစ်အောင်ရအောင်လှုပ်ပြီးတော့မှနော်တကယ်ကို MNDA ထံမှာလာပြီးတော့မှလက်နဲ့နဲ့တကွာအဲ့ဒါလာပြီးတော့အလင်းဝင်တဲ့ချိန်မှာအဲသူတို့စူချင်းငွေလည်းရတယ်စူချင်းငွေလည်းထိုက်တန်တဲ့စူချင်းငွေလည်းအဲသူတို့ပေးတယ်ပေါ့နော်အဲ့တော့ကြံတဲ့လူတွေလည်းဒီလိုမျိုးလေးလာစေခြင်းနဲ့ပေါ့နော်လာစေခြင်းနဲ့ကိုရီးယားတော့ဒါကိုရီး channel ကိုကိုရီးပြောတဲ့ဟာကိုစစ်ခွေးကြီးမကြည့်လို့ဆိုကြည့်တယ်ကြည့်တယ်ကြည့်ရမှာမုန်းနေတယ်ကြည့်လို့ကဝင်လာဆဲတယ်ဝင်လာဆဲတဲ့ comment တွေမှာလာဆဲတဲ့အစင်တီအောင်တော့ရှိပြီဆိုတော့ဒီကောင်းလေးဓာတ်တွေကိုသဘောပေါက်တင်တယ်ပေါ့နော်အဲပြည်သူစံစားတဲ့အခါကပြည်သူဘက်ကိုရက်တည်တာဘာမှတစ္ဆောမဟုတ်ဘူးဟုတ်ဘူးလောက်ကောင်လည်းမဟုတ်ဘူးဟုတ်ဘူးဘာကောင်းမှမဟုတ်ဘူးအဓိကကပြည်သူရဲ့တစ္ဆောစောင့်တည်ရပဲဟုတ်တယ်နော်ပြည်သူကြွေးခဲ့တဲ့ထမင်းကိုကိုရီဆိုအနှစ်20လောက်ပြည်သူကြွေးခဲ့တဲ့ထမင်းနဲ့အနှစ်20လောက်နေလာခဲ့တာအဲ့တော့ပြည်သူမျက်နှာကိုပြန်ကြည့်တယ်ဆိုတဲ့သဘောပဲဒါပဲကျွန်တော်ဘာမှတစ္ဆောဖောက်တာလည်းမဟုတ်ဘူးဘာမှစဉ်းစားမနေတယ်လူကကိုဖြစ်ကိုခံရတာအဲ့ဒါရင်စဉ်းစားမှာဟိုစစ်တပ်ပေါ်တစ္ဆောဖောက်တာမဟုတ်ဘူးဟုတ်တယ်ကိုကအဓိကကကိုကနိုင်ငံနဲ့ပြည်သူရဲ့ရဲရဲကြီးရက်တည်ပြလိုက်အဲနိုင်ငံနဲ့ပြည်သူရဲ့မျက်နှာကိုကြည့်ပြီးတော့နေရတာဖြစ်တဲ့အတွက်နိုင်ငံကြီးဘာဖြစ်နေလဲဟုတ်တယ်ပြည်သူတွေဘလောက်ငိုကြွေးနေရပြီလဲဆိုတဲ့ဟာကိုစဉ်းစားပြီးတော့မှပြည်သူဘက်ကိုဒါထပ်ပြီးတော့မှဒီလို6နှစ်6ကရဲဘော်တွေလိုပဲပေါ့နော်ထပ်ပြီးတော့မှရက်တည်စေခြင်းနဲ့ပေါ့နော်အများကြီးအဲပြီးတော့ဒီ MNDA ကလည်းဒါကန့်လန့်ထားတဲ့ဟာလေးလေအဲကြီးညာထားတာရှိတယ်ကြီးညာထားတာသူကထုတ်ပြန်ပေးထားတယ်ဗောနော်အဲအဲ့ဟာလေတော်တော်သဘောကျဖို့ကောင်းတယ်ဗောသူကစစ်တီရာနေစပြီးစစ်တီလေးဆိုရင်သူကဒါ10သိန်းဗောနော်လက်နဲ့ပါမယ်ဆိုရင်15သိန်းအဲဒါမျိုးစုရေးထုတ်ထားတယ်အဲဒုပူကနေဘူကြီးအစင်ထီဆိုရင်ဒါသူက30000နဲ့25သိန်းပြီးရင်ဘူမူကနေဘူမူကြီးဆိုရင်30000လက်နဲ့ပါမယ်ဆို35သိန်းဘုံမွေးတွေကတော့35သိန်းလောက်နဲ့တော့ဝင်မှာမဟုတ်အဲ့ဒါလေးတော့ပြန်ပြင်ပေးဦးပြန်ပြင်ပေးဦးပြီးရင်ဒါအလင်းဝင်အောင်လို့ဒါစီယုံနိုင်တာမျိုးဆိုရင်အဲအဲ့ဟာတွေအတွက်ကိုလည်းသူကဒီလုတ်ပေးနိုင်တဲ့သူတွေပေါ့နော်စီယုံနိုင်တဲ့လူတွေလုံဆောင်နိုင်တဲ့သူတွေကိုလည်းသူကဒါအဲသူတို့လုံဆောင်လိုက်လို့အလင်းဝင်လာတယ်ဆိုရင်သူကအဲ့လူကိုလည်းထပ်ပြီးတော့စူချင်းငွေပေးဦးမယ်ပေါ့နော်အဲပြီးတော့ကျတော့ဒါလက်နက်ကြီးတွေကိုဒါဖျက်ဆီးတာပဲဖြစ်ဖြစ်တဲဆောင်နိုင်တာပဲဖြစ်ဖြစ်ပေါ့နော်ပြီးရင်တုံးမရအောင်လုတ်ခဲနိုင်တာပဲဖြစ်ဖြစ်အဲ့လိုလုတ်ခဲနိုင်တဲ့ထောက်ထားတွေပြပေးနိုင်တယ်ဆိုရင်အဲအဲ့လိုလူမျိုးတွေကိုလည်းစူချင်းငွေထပ်ပေးဦးမယ်
ပြီးရင်ဒါကြောင့်ဒါ 12.7 အထက်ပေါ့နော်မီလီမီတာအထက်ဆိုရင်ဒါ350အဲ100မီလီမီတာအထက်ဆိုရင်300ပြီးရင်ဒါကြောင့်တန်ချက်ကာတွေတင်ကားတွေဆိုရင်3000တန်ချက်ကာတွေတင်ကားတွေပါလာနိုင်တယ်ယူလာနိုင်တယ်ဆိုရင်3000အဲပြီးရင်ဟောင်းမလိုပါဘူးဒီမှာဟိုကဒီတိုင်းအောင်တရားဆိုဒီတိုင်းဒီတိုင်းပေးနေတာဒီမှာလူကမောက်ရကြီးနေတော့ပဲပေးရသူကတမလွန်တိတော်လှူပါသေးတယ်သူလည်းကွန်ပျူတာထုတ်ပေးရမှာဟုတ်တယ်ပြီးရင်အဲ့မှာရဲရင်လေရင်ဆိုရင်ဒါတိန်းတော့အဲ့လောက်ထိကိုပေးမယ်ပေါ့နော်အဲ့အဲ့ဟာတွေကတော့ထားပါဒါကျွန်တော်ဒါယူလာနိုင်ခဲ့တယ်ရဲရင်နေပဲဖြစ်လေရင်နေပဲဖြစ်ပို့ဆောင်လေရင်နေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုယူလာနိုင်ခဲ့ဆိုရင်အဲ့လောက်ပမာဏထိပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အကြိုက်ဆုံးစုချင်းငွေတစ်ခုပါအဲ့ဒါဘာလဲဆိုတော့ဒါအထက်အရာရှိကိုလုံးကြံနိုင်တယ်ဆိုရင်300ဟာအဲ့ဒါဖြစ်တင်တယ်ဟုတ်ဖြစ်တင်တယ်ဆိုတာဒီအခုလက်ရှိအခြေအနေကဒီစစ်သားတွေရဲ့အနေထားကတော်တော်လေးကိုဘေးကျနေကြဖြစ်နေတာအဖြစ်နေတော့ကြတော့သူတို့အနေနဲ့နောက်ဆုံးရွေးချယ်မှုကဒီလိုမျိုးပဲဖြစ်တင်တယ်ဒီဘက်ကိုရက်တီပေါ့နော်အလင်းဝင်အဲ့လိုမျိုးပဲဖြစ်တဲ့။အဲ့လိုဖြစ်တဲ့နယ်ဆိုတဲ့အချိန်မှာကိုယ်စနက်လည်းကိုယူလာနိုင်တယ်။အလကားတော့မထားခင်းနဲ့ကျွန်တော်ပြောဟုတ်တော့မလား။အခုအချိန်တွေကဟိုတက်ကနေထွက်လိုက်ပြီဆိုတာနဲ့ရှီတန်းစကန်းနေထွက်လိုက်ပြီဆိုတာနဲ့ရောက်တော်လိုင်းတက်ဖွဲ့တွေကနေမြည်တဲ့ဖြစ်နေ။အဲ့တော့ကူပြောင်းလာရန်လွယ်ကူတယ်။ဟုတ်တယ်။အဲ့တော့ချိတ်ဆက်ဖို့ပဲလိုတယ်။ဟုတ်တယ်။အချိတ်ဆက်ပြီဆိုတာနဲ့တော့ကဘေးကင်းကင်းနဲ့ဒါတို့ကိုခေါ်ဆောင်သွားပေးမယ်။အဲ့ဟာအပြင်မှာစူးချင်းငွေပါထက်ရအောင်မှာဆိုတော့ပို့ပြီးတော့ပျော်စရာကောင်းတယ်ပေါ့နော်ဟိုသူတို့အတွက်ကအခွင့်အရေးဟာမိုက်လိုက်လားလို့တော့တွေးမိတယ်ဟုတ်မှတိလားအဲ့ပြီးရင်ဒီစစ်သားတယောက်ကသူ့လက်နက်ပါမယ်ဆို10သိန်း15သိန်းရမယ်အဲ့တော့အဲ့ထက်ပို့ရခြင်းနဲ့ဆိုရင်ဘင်းလာခဲ့ကျွန်တော်ပြောချင်တာဘင်းထက်ရရှိကိုကင်ထုတ်ခဲ့ကျွန်တော်ပြောသူတက်ပါထက်ယူခဲ့ဦးထက်ပါပြဿနာထက်ရအောင်ပါသူ့ကိုဘင်းခဲ့တဲ့အတွက်လည်းသိန်း100ရမယ်အဲစစ်တီရဲ့ငိုလက်နက်ပါလာမယ်ဆိုရင်15သိန်းရမယ်အရာရှိရဲ့ဟာပါထပ်ပြီးတော့ယူလာနိုင်နေဆိုရင်နောက်ထပ်ဒါစူးချင်းငွေတွေထပ်ထပ်ပြီးတော့တိုးသွားဖို့ရှိအဲ့စူးချင်းငွေပမာဏကဒီစစ်သားတယောက်တက်ကနေပြီးတော့ထွက်သွားတယ်ဆိုတဲ့အချိန်မှာပေးတဲ့ပင်စင်လစာထက်အများကြီးသာဟုတ်တယ်ခန်းစား권နေထက်အများကြီးသာစစ်တီတွေကအခုဒါစစ်သားတွေတော်တော်များများကအပြင်ထွက်သွားပြီဆိုရင်ဒေါင်းစားသာသာဖြစ်တယ်ပေါ့နော်ဘလို့မှရှင်သန်ရက်တည်ဖို့အတွက်မလွယ်ကူဘူးပြီးရင်သူတို့ပေးတဲ့ပမာဏတွေကမြေတစ်ခွက်တောင်ရဖို့မဖြစ်နိုင်ဘူးအခုလိုပုံစင်းတွေတက်နေတဲ့ကာလမှာပူတော်ဆိုးတော်ပါဘုံကအဲ့ကြတော့အခုအချိန်ကြီးကငါတို့လင်းဝင်มาလဲဖြစ်တော့မယ်သူတို့ရဲ့အချိန်ကြီးကဘေးကျနေကြဖြစ်နေအဲ့လိုလင်းဝင်တဲ့ခါမှာငါတို့တက်တက်လုံးစစ်တက်ထဲမှာလုတ်ပေးခဲ့တဲ့ဟာတွေကဒါသူတို့ဘာမှပြန်မရဘူးဆိုတဲ့ပုံစံမျိုးမဖြစ်အောင်ယူလာခဲ့လက်နဲ့တွေပါယူလာခဲ့အခွင့်အရေးအရာရှိတွေပါကင်ထုတ်ခဲ့ပြီးရင်အထောက်အထားဓာတ်ပုံလေးရောရိုက်ခဲ့ပေါ့ဓာတ်ပုံလေးရိုက်ခဲ့ကင်တာအပြီးမကင်နဲ့အပြီးမကင်အပြီးကင်ရင်ဟောဖြစ်ရင်တင်ငန်းသာလောက်ပဲပေးခဲ့တင်ငန်းသာလောက်တင်ငန်းသာလောက်ပဲပေးခဲ့တင်ငန်းသာပေးမှ तू ကตูติงงานน่ะยาวไปแล้วมาตูอแท้อย่าชื่ออ่ะติงงานน่ะยาวไปแล้วเอากองเนี่ยลาနိုင်มั้ยแบกกูเปียงลาနိုင်มั้ยกองเนี่ยติงงานน่ะยามั้ยဆိုလို့ရှင်ဒီကောင်းကိုနမူနာကြည့်ပြီးတော့มาจั่นได้อย่าชื่อดิบะမဟုတ်လို့ရှင် तू อ่ะဒီจองไลน์ตัดဖွဲ့อ่ะนี่อภิลุจั่นไล่တယ်တို့ဘာတို့ดิตะดิ้นชอบล้วนနေอูมั้ยเออภิไม่ล้วนเนี่ยဒီကောင်းสกาပြောနိုင်အောင်တော့ท้าแกโอ้ครับเปลี่ยนพี่ผ่อเตชะနိုင်อ๋อฮะด่าตะเกเรนပြောเนี่ยดีโลမျိုးทุบเปลี่ยนจักก็ยังก้องเลยวะเนาะยังก้องเลยสิตักก็တော့ตลอดเลยဒါကြောချမ်းနေလာပြီပေါ့နော်အဒီဘက်ကတကယ်လဲပေးတာဟုတ်ပါတကယ်လဲပေးတာဟုတ်တယ်လीပြီးရင်ဒါငွေကြေးပေးတယ်ဆိုတာလေတကယ်တမ်းပြောရင်တော့ဟိုအခုလက်ရှိအခြေအနေမှာသူတို့အတွက်ကဒါကအဆင်ပြေဆုံးအခြေအနေဖြစ်လို့ပေါ့နော်အဲပြီးတော့ကျတော့ဒီဘက်ကပေးတဲ့ပမာဏကလည်းဖြစ်တဲ့ပမာဏမျိုးရှိတယ်အဲဆိုတာဟိုဘက်မှာဘာမှမရနိုင်တဲ့အနေထားနေပြီးတော့ဒီဘက်ကကူးပြောင်းလာမယ်ဆိုဒီလိုစုချင်းငွေပါပေးမယ်ဆိုပြီးတော့ဒါကြောင့်ကကန်လန်းတာအဲ့တော့အဲ့လိုအခွင့်အရေးမျိုးမဟုတ်မှသူတို့မိမိရမစုပ်ကင်နိုင်ဘူးဆိုရင်သူတို့ဘွားတွေအဆုံးသက်လှမှာမဟုတ်ဘူးအခုလာနေတဲ့ပုံစံကကျောင်းကဝုံချင်းချင်းနဲ့စော်ပြန်ပြီပေါ့နော်စော်ပြန်ပြီဆိုတော့သူတို့အတွက်ဒါအဆင်ပြေနိုင်မှာမဟုတ်ဘူးအဲ့တော့ဒါကဒါလင်သူတို့ရဲ့နောက်ဆုံးရွေးချယ်မှုဖြစ်တယ်ဒီဥစ္စာကိုပဲမရရအောင်အခွင့်အရေးကိုမိရဒါလက်ဆုပ်လက်ကင်လုပ်ပြီးတော့ဒီဘက်ကိုကူးပြောင်းခဲ့ပါလို့ကျောင်းကတော့ဖိတ်ခေါ်ချင်တယ်ပေါ့နော်နောက်ပြီးတော့ဒါဟိုဟွာဟိုအမြဲတမ်းလွမ်းတိုင်းပြင်းတိုင်းတော်တော်ပြီးတော့ပြစ်နေတဲ့နေပြီးတော့နေပြီးတော့လေစိတ်ကြီးလဲပြောပြီးဘုံပေါ့နော်ဒီအီလာကြီးလဲအီလာလေစိတ်ဆိုလို့ရှိရင်ပေါ့နော်ပရမတ်တစ်ချိန်အဲသွားပြီးတော့ပြစ်လိုက်တယ်ပေါ့နော်သွားပြီးတော့ပြစ်တယ်ပြစ်တဲ့အချိန်မှာ तू ကလုံညုံရင်းတော့ तू ကပြစ်ခံရပြီဆိုကြတဲ့ကလုံညုံရင်းနေတိုးမြင့်လာမယ်ပြီးလို့ရှိရင်သူတို့ဒီအီလာလေစိတ်ကိုပြစ်ခတ်နိုင်တဲ့နေရာတွေအလုံးစုံသူတို့လုံညုံရင်းလိုက်ချထားမှာပဲလုံညုံရင်းချမှာဟုတ်လိုက်ချထားမှာဒါပေမဲ့တော်လိုင်းရင်တပ်ဖွဲ့တွေကစီလိုပဲဟုတ်တယ်အပေါက်ရအောင်ရှာတတ်တယ်ရှာပြီးတော့ပြင်းနေတာအပေါက်ရအောင်ရှာပြီးတော့မှဒီနေရာကငါတို့ဒီနေရာတော့ look in နိုင်တယ်ဒီနေရာတော့ဒီလိုဆိုတော့အဲ့ဒါကဘာလဲဆိုတော့အဓိကပြောရမယ်ဆိုလို့ရှိရင်နေပြီးတော့လိုနေရာမျိုးတော့ဒါအီလာလေးသိဆိုတော့နေပြီးတော့နဲ့မနီးမဝေးပဲအဲ့တော့ဒီဟာကဘာကြောင့်ပြင်းနိုင်လဲဆိုညီပြည်သူပါလို့ပဲဒါဘောဒီတွင်ထဲမှာရှိရပြည်သူတွေအနေနဲ့လဲဒါမျိုးတွေဒါအီလာလေးသိဆိုလို့ရှိရင်ငဖယ်လားတောင်ဖြစ်နေပြီ
သူအထုခံနေရသူပြင်းသူလွမ်းထိုင်သွားပြစ်တယ်အဲလွမ်းထိုင်သွားပြစ်နေတာပေါ့နော်အဲ့တိုင်းလည်းထိနေတော့မယ်အဲ့တော့ဒီဟိုပါပေါ့နေပြီးတော့ねအနည်းဆုံးနေရတော့မယ်ဟုတ်တယ်တော်လိုင်းတက်ဖွဲ့ကြီးရောက်နေပြီဆိုတော့ကိုဒါပြောလို့ရတယ်ဟုတ်တယ်ပြောလို့ရတယ်အဲ့တော့ဒီဖွဲ့ကြီးねဒီဘက်ကဒီအနာဘလို့ဒီမြန်မာနိုင်ငံရဲ့ဒီလိုပေါ့ဘေးအနာတွေပေါ့နော်နေဆက်တွေပေါ့နေဆက်တွေတဖြည်းဖြည်းပြည်တွင်းထဲဝင်လာတဲ့အဖွဲ့ねအတွင်းထဲအဖွဲ့ねအခုဆိုမန္တလေး PDF ねချိတ်ဆက်နေပြီမန္တလေး PDF ねဒီမြောက်ပိုင်း၃မြွေねချိတ်ဆက်တယ်လို့ပေါ့နော်အဲချိတ်ဆက်ပြီးတော့လုံးတဲ့ခါကြလို့ချင်းတဖြည်းဖြည်းねစစ်ကောင်စီရဲ့ scope ကကျင်းလာပြီဒီပြီးကျင်းလာကျင်းလာကျင်းလာနော်အဲ့တော့ဟိုတချို့ကကြတော့အနေပြီးတော့တွတ်တိုက်ပလိုက်ပါလားတရားဘာဖြစ်မင်းဘဘကြီးကိုတွတ်လုတ်ပလိုက်ပါလားဘာဖြစ်လို့မဆိုင်တဲ့လူတွေကိုဟာဖြစ်နေလဲဆိုတော့မဆိုင်အရင်ဆုံးတောက်တိုင်ကိုအရင်ဖြိုမှာဟုတ်လားသပွဲတစ်ခုတို့ညီတောက်ကိုမဖြိုဘဲနဲ့အပေါ်ကအချက်ကြီးမှလို့တောက်တိုင်ပြုံနေတော့တိုင်ပတ်နေပြီအဲဟုတ်တယ်ဟုတ်တယ်အဲ့လိုပေါ့နော်အဲ့ဒီသဘောတရားပေါ့အဲ့တော့ပြည်တွင်းမှာရှိတဲ့ပြည်သူတွေကလည်းဒီသတင်းစကားလေးတစ်ခုနဲ့အခုအေလာလေးစိတ်ကဲဆိုသတင်းစကားလေးတစ်ခုနဲ့လည်းတော်လိုင်းအတွက်အထောက်အပံ့ပြုလို့ရတယ်ဆိုတဲ့ဟာလေးဒီညနေအဲသတင်းကောင်းပါကျင်တာပေါ့နော်ပြီးတော့ဒါတခုရှိရအဲ့လိုပေါ့စီအသည့်တိလည်းရှိစေချင်တာပေါ့နော်ပြီးတော့ဘာဖြစ်လို့လဲဆိုတော့အခုစစ်တပ်ကအဲ့လိုဖြစ်စဉ်နေဖြစ်တဲ့ခါတိုင်းမှာသူကမဆိုင်တဲ့ပြည်သူလူထုတွေကိုသူကဖမ်းဆီးပြီးတော့တတ်တည်ပြအဓိကသူတို့အထက်ကိုလိန်မိုးအတွက်ပေါ့နော်အဲသူတို့ဒီလိုမျိုးတွေပြစ်ခံရတဲ့ခါမှာပြစ်တဲ့အဖွဲ့တွေကိုဖမ်းဆီးရမိပါတယ်ဆိုပြီးတော့နီးနားမှာရှိတဲ့ဘာမှမဆိုင်တဲ့ရဲသားပြည်သူလူထုတွေကိုအမြဲတမ်းဖမ်းပြီးသူတို့မှာရှိတဲ့ဒီဒုံးတွေနဲ့ရှော့လိုက်ဒုံးတွေနဲ့တပ်ပုံရိုက်တယ်ပြရတယ်ပြီးရင်အထက်ကိုဖြစ်စဉ်တင်တယ်ပေါ့နော်အဓိကတော့ဒီဖွဲ့တွေကိုသူတို့ဖမ်းမိပါတယ်ဆိုပြီးအထက်ကိုလိန်တယ်တကယ်တမ်းတော့အဲ့လိုဘယ်တော့မှဒီဘက်ကအဆုံးချုံးမခံရဘူးပေါ့နော်အဲမခံရဘဲနဲ့လုံနိုင်နေတာဖြစ်တဲ့အတွက်ဒီလုံးသမျှအရာတိုင်းတောက်လျှောက်ဖြစ်နေတာအဲပြီးရင်အထမြောက်နေတာဖြစ်တဲ့တော့တော်လိုင်းတပ်ဖွဲ့တွေရဲ့ဆွဆောင်ရင်မြင်မလာတာကိုလည်းတည်တာစီတယ်ပြီးတော့စစ်တပ်ကဘလို့ပဲသူတို့ခံစစ်ပြင်ဘလို့ပဲလုံကျွေးယူအမြဲတမ်းမှာခံနေရတာဖြစ်တဲ့အတွက်စစ်တပ်ဘလောက်ချင်းနေဆိုးနေပြီလဲဆိုတာကိုလည်းဆာလိုက်ပဲလေရင်နဲ့ပို့တည်တာစီတယ်ပေါ့နော်ဆာလိုက်တော့လေရင်နဲ့ပို့ရတယ်ဆားတယ်တော့ဘာလို့ဘာပါကြီးကောင်းရတယ်ဟိုအကုန်လုံးအလံမြူလုံးလိုက်ရင်နားကောင်းအဲ့ဒီလုံးလည်းလှုပ်တော့မှလည်းအလံမြူလှုပ်တော့မှလာချိုးဆိုတာချင်းချောင်းခံတဲ့ဟုတ်တယ်နေပြီနေသားညလာဖြစ်နေပြီဖြစ်နေပြီအများကြီးပဲဖန်ဆီးရမေးရေဆိုလဲပေါ့နော်ပြီးရင်နောက်ဆုံးတစ်ခုလေးပြောကြည့်တာဟိုကနတ်မြင့်မှာပေါ့နော်ကျောင်းဟိုကကြည့်ဘူးလားကွန်နိုင်ငံပြောက်သူအဲနိုင်ငံပြောက်သူအဲအခုစစ်တပ်ကနိုင်ငံပြောက်သူကိုအပိုင်းနဲ့ရိုက်နေတယ်နတ်မြင့်ထဲမှာဇက်လီနှစီနဲ့ဘယ်နိုင်ငံကိုပြေးရမှာမသိဘူးကျွန်တော်တပ်ဖွဲ့တွေကတလိုင်းပြီးတလိုင်းလာနေတဲ့အချိန်မှာသူကတလိုင်းပြီးတလိုင်းစီးနေတာဟိုထဲမှာဟိုပါပါလေအင်းလေးမှာရွာတဲ့မိုးတချင်းအဲ့တချင်းလေးတော့သွားတတိယလေလေးကိုလွန်ပြီးတော့လေဦးထိန်မှာဘဘကြီးကပါလာခဲ့ရင်အဲ့ဒီဟာကိုသူကဘလို့ဝါရဖြတ်လဲဆိုတော့အဲဓာရီယာပေါ့နော်ဒါလုံးဝတော်လည်းတက်ဖွဲ့ကိုတိုက်ဖို့အတွက် Navy Seal လေးကိုတော့အသုံးပြုနေပါပြီဆိုပြီးဝါရဖြတ်နေပြီးတော့ကျတော့အဲဒီလိုမျိုးထွက်ပြေးနေတာကသူတို့တက်ဖွဲ့တွေမဟုတ်ပါဘူးဒါကတော်လည်းတက်ဖွဲ့တွေကခြေဦးတက်ရထွက်ပြေးနေတာပါဆိုပြီးတော့အဲ့လိုမျိုးဝါရဖြတ်နေဖြစ်ကြတော့အထဲမှာပါလာရဲယူနေပါဦးအဲ့လိုမျိုးပြီးမှအချက်တွေပြန်ကွဲတာပေါ့ကွာသိရမလားငါတို့ကတော့ဟိုကြီးမှတ်ပြီးတော့တင်လိုက်ရတာပေါ့နော်မင်းတို့ကဒီမှာအောက်မှာခွေးစက်ကင်းနေအချင်းချင်းတွေပြန်ဇဲနေအောင်နော်ပြီးတော့သူတို့တွေဆိုလဲအခုဆိုရင်နိုင်ငံနေကကိုလက်မခံတော့တဲ့နေသားရဖြစ်နိုင်ငံတကာအလဲမာကိုပဲသူတို့ရဲ့ဒီ standard army ဆိုရဟာကတော်တော်လေးကိုတိတ်ခါကြဆင်းနေပြီပေါ့နော်ဟောအခုဘင်္ဂလားဒေ့ရှ်ဆိုရင်မင်းတို့ကတခါလဲမဟုတ်နှခါလဲမဟုတ်ငါတို့တောက်လျှောက်လက်ခံနေရလက်မကန်ဘူးကွာဆိုတော့အဲ့လိုနေတိုင်းဒီဖြစ်နေပါပေါ့နော်ရှေ့ပိုင်းမှာဆိုလဲ900ကျော်600နီးပါဒါပြန်ပြီးတော့ဒီဘက်ကိုပြန်လွှဲပေးရတာရှိတယ်နောက်ဆုံးကြံတဲ့100ဆိုရဟာတော့မှသူကလွှဲပေးဖို့ပြင်နေတော့မှရှိတယ်အခုထပ်တိုးလာပြန်ထပ်တိုးလာပြီဆိုတော့တော်တော်လေးကိုသူတို့အတွက်ဟိုအချိန်နေဆိုးနေတယ်ပေါ့နော်စစ်တပ်အတွက်ကငါပြီးတော့သူတို့ဘလို့ပဲဟိုဖြစ်ဖြစ်အဲဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကတော့အစင်ဒီဇိုင်းဆက်ပြီးတော့စ조사နေရရှိတယ်။အဲပြောချင်တာအဓိကပုံကအဲကချင်ရလဲကချင်လိုတိုက်တယ်။ရခိုင်ရလဲရခိုင်လိုတိုက်နေလို့ကရင်ရလဲကရင်လိုတိုက်နေ။ချင်းဘာညာအကုန်လုံးပေါ့နော်။အကုန်လုံးကသူ့နီးသူ့ဟန်နဲ့တိုက်နေတယ်။တိုက်ပုံတိုက်နေတာမတူတာပေါ့နော်။အဲ့တော့ကျွန်တော်ကနားလည်ဖို့လိုတယ်။အခုဆိုကျွန်တော်တောင်ပိုင်းဘက်ရောက်တဲ့အချိန်မှာအများကြီးပဲကျွန်တော်တီးခဲ့ရတယ်ပေါ့နော်။ဟိုတချို့ခါကြီးကျရင်စိတ်မကောင်းအောင်ဖြစ်ရတာရှိတယ်။ဟုတ်တယ်ဟုတ်တယ်။ကျွန်တော်ရဲဘော်တွေကတကယ်ကိုစွန့်လို့စွစားနဲ့ပေးဆက်ပြီးတော့လုံနေကြတယ်။အောက်မှာမြေမှာရှိတဲ့ဒါဒီတော်လိုင်းဒါလက်နက်ကိုင်တော်လိုင်းပေါ့နော်ပြီးရင်ဟိုတိုင်းသားအဖွဲ့တွေဆိုရင်လည်းတော်တော်လေးထဲထဲဝင်လှုပ်ဆောင်နေတဲ့ဟာတွေကျွန်တော်အများကြီးတွေ့ရကျွန်တော်နေခဲ့တဲ့ရက်အတော်တွင်းမှာပဲပေါ့နော်လုံးဝစိတ်အားတက်တန်ပြီးတော့ပေါ့နော်နေ့စဉ်နဲ့မျှသွားပြင်းလိုက်ပြန်လာလိုက်သွားဆိုးလိုက်ပြန်လာလိုက်ဒါမျိုးတွေသူတို့ဒုက္ခပေးနေတာရှိတယ်ပေါ့နော်အဓိကကျွန်တော်ကအဲစခန်းကြီးတစ်ခုလုံးတင်းလဲရမှာတို့အဲပြီးရင်ခုနမြို့ကြီးတစ်ခုလုံးတင်းလဲရမှာမရှိဘူးလားဆိုရှိတယ်အခုကျွန်တော်တွေ့ခဲ့တဲ့ဒါညီနောင်ဒါဘျူအာကြီးဆိုရင်ကိုပဲအဲ့လိုအနေထားလေးဘုံက
ဟိုဆိုတာဘေးနားမှာတက်ပေါင်းဆုံးရှိတယ်အဲ့လိုနေရာကြီးကိုဖိုးဖိုးညံ့ညံ့ကြည့်အောင်ပြီးရင်ကျွန်တော်ဗီဒီယိုနဲ့ပြရအောင်เนาะဖိုးဖိုးညံ့ညံ့ကြည့်အောင်လုံးနိုင်ဖို့ဆိုတာမလွယ်ကူဘူးဘုံကအကျောင်းရောက်တဲ့ချိန်မှာတော်တော်လေးဟုတ်တယ်အာဟိုအန်အောရတယ်ပေါ့เนาะအဖွဲတွေလှုပ်ဆောင်နိုင်စွမ်းအောင်ပေါ့เนาะအဲကျွန်တော်ကတစ်ခုရှိရအဲ့လိုနားလည်ရမယ်ပေါ့เนาะအဓိကတော့တော်လိုင်းကိုနှောက်နှေးစေမဲ့အရာမျိုးတွေကျွန်တော်ဟိုပြောဆိုတာမျိုးတွေပေါ့เนาะအဲ့ဒါမျိုးလေးတွေနည်းနည်းစင်ကျင်ပြီးတော့တကယ်ကိုဒေတာချင်းတွေပေါ့အဲဆိုတာတကယ်လုံနေတဲ့အဖွဲတွေပါရောပြီးစိတ်နဲ့ကြသွားရင်ကျွန်တော်တို့အတွက်ပါဒုက္ခများနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဒါတကယ်တိုက်နေတဲ့အဖွဲတွေကျွန်တော်တို့ကတကယ်သွားမတိုက်နိုင်ဘူး။ကျွန်တော်ကထောက်ပံ့ပေးတာလောက်ပဲလုပ်နိုင်မယ်။ကျွန်တော်ကအားပေးစကားလောက်ပဲပြောနိုင်မယ်။ဒါပေမဲ့အဲ့အဖွဲတွေကအဲ့အားပေးစကားတွေအဲ့ထောက်ပံ့ပေးရရင်လည်းရှေ့ဆက်နေကြတဲ့အချိန်မှာကျွန်တော်တို့ရဲ့စကားတွေကသူတို့ကိုစိတ်နဲ့ကြစေမယ်ဆိုရင်သူတို့ဒီတော်လိုင်းကိုကြောက်ခိုင်းသွားနိုင်တယ်။အဲ့ခါကျရင်ကျွန်တော်တို့အလုံးစုံတိုင်ပတ်လိုက်မယ်ပေါ့နော်။အဲ့တော့အဲ့လိုလေးမဖြစ်အောင်တော့ဖေးဖေးမမလေးနဲ့ပြောစီချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီတောင်ပိုင်းမှာရှိတဲ့တော်လိုင်းတစ်ဖွဲ့ဆိုရင်ချားနေရအဖွဲ့နဲ့မတူတာပဲရှိတယ်နေ့စဉ်နဲ့များစူးစမ်းနေကြတယ်ခက်ခဲနေကြပြင်ပန်းနေကြချို့ရဲပေါ်လေးဆိုရင်အာဝေစားလဲစရာတော့မှနှစ်စုံပဲရှိရဆိုပြီးတော့တည်ရတယ်ဗောနော်အဲ့နှစ်စုံကလည်းကောင်းကောင်းကန်းကန်းလားဆိုတော့အကစားပေါင်းပြီဗောနော်မောင်မီတို့နဲ့အင်ကြီးလက်တူလေးနဲ့ဒါပဲရှိတယ်ဗောနော်ဒီလောက်ချမ်းချမ်းစည်းစည်းကာလမှာတို့တွေရအောင်ကြော်ဖြတ်နေကြတာဖြစ်တယ်ဗောနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ဇကားတွေကတို့တို့အတွက်အရန်ဟိုဘယ်လိုပြောမလဲထိရောက်တဲ့ဟာမျိုးတွေဖြစ်တယ်အဲ့တော့ထိရောက်စေချင်တယ်ဆိုရင်တော်လိုင်းအတွက်ထိရောက်အောင်ကျွန်တော်ကပြောစေချင်တယ်ဖြည်းဖြည်းမောင်းနဲ့လှုပ်စေချင်တယ်ဗောနော်ဒီအပိုင်းမှာအားရကြရတယ်အများကြီးရှိပါတယ်အဲဘာဖြစ်ဖြစ်ကျွန်တော်တို့တွေကအဲတော်လိုင်းကိုပို့ပြီးတော့ခရီးပေါက်အောင်ပဲလုပ်တဲ့သူတွေပဲဖြစ်စေချင်တယ်ပေါ့နော်အဲလက်တွေ့ကူနိုင်တဲ့သူတွေကလည်းကူကြပါအားပေးစကားပြောနိုင်တဲ့သူတွေကလည်းပြောကြပါအဲကျွန်တော်တို့တော်လိုင်းအဖွဲ့ရနေပြည်မှာတကယ်ကိုအားကျုံးမှန်တဲ့နဲ့ဘုံကလူငယ်တွေပေါ့နော်ပေးဆက်ပြီးတော့ဘဝတစ်ခုလုံးရင်းနှီးပြီးတော့ချနေကြတဲ့အဖွဲ့တွေကအများကြီးရှိပါတယ်ဆိုတာလည်းဒီညနေပြောချင်ပါတယ်ဗျအဲတော့စကားလည်းပြောလို့ကောင်းတယ်နောက်ထပ်ပြောစရာကြီးလည်းအများကြီးကြံ့နေတယ်ပေါ့နော်အဲတော့နောက်ထပ်ပြောစရာတွေကိုနောက်ချိန်ကြမှာပဲထပ်ထမှန်ပြီးတော့မှပြောပါမယ်အခုတော့ဂူလောလောတဲ့တော့ဒီပိုင်းလေးတော့ဒီမှာပဲနောက်ဝင်ပေးပါအလုံးပဲကျေးဇူးတင်ပါတယ်